မိတ်ဆွေစစ်တယောက်ထက်ရန်သူဟောင်းတယောက်ကတင်အပေါ်ပို့ပြီးတစ္ဆာရှိနိုင်တယ်ဆိုတာတင်တိပါဒလားလူအများစုကဘဝမှာမိတ်ဆွေတွေပဲအများကြီးရှိကျင်ကြပြီးရန်သူတွေကိုတော့ရှောင်ဖယ်တတ်ကြပါတယ်ဒါပေမဲ့ရောဘတ်ဂရင်းရဲ့ကဘာကျော်အာနာဆက်နည်းဥပဒေနှစ်ထဲမှာတော့ကျွန်တော်တို့ထင်ထားတာထက်လုံးဝစန့်ကျင်ဘက်ဖြစ်တဲ့အတွေ့အကြုံတစ်ခုကိုပြက်ပြက်တာတာထောက်ပြထားပါတယ်အဲ့ဒါကတော့မေရင်တိုင်းကိုလုံးဝမယုံကြည်ပါနဲ့ရန်သူကိုတော့အတင့်အတွက်အတုံးချတတ်ပါစေဆိုတဲ့လှုပ်ဝက်ချက်ပါပဲကျွန်တော်တို့တွေကပုံမှန်အဖြစ်ကိုယ့်ရဲ့မိတ်ဆွေရင်းချတွေတငယ်ချင်းတွေကိုအလွန်အကျွံယုံကြည်တတ်ကြပါတယ်ဒါပေမဲ့လူတစ်ပါးရဲ့အမှောင်ဘက်ချက်မှာမနာလိုစိတ်ဝန်တိုစိတ်နဲ့တစ္ဆာပေါင်းမှုတွေဟာအနည်းဆက်ဆုံးလူတွေကြားမှာပဲအလွယ်တကူစတင်ဖြစ်ပေါ်လာတတ်ပါတယ်မိတ်ဆွေရင်းတွေကတင့်ရဲ့အားနဲ့ချက်အားတာချက်နဲ့လှုပ်ဝက်ချက်တွေကိုအကုန်တင့်နေတဲ့အတွက်တနေ့မှာတင့်ကိုအထိနာဆုံးဖြစ်အောင်နှိမ့်ဆက်နိုင်တာလဲသူတို့ပါပဲဒါကြောင့်မိတ်ဆွေတွေကိုချစ်ခင်ပါဒါပေမဲ့တင့်ရဲ့ဘဝတင့်ရဲ့လုပ်ငန်းအလုပ်ကိုင်တွေထဲမှာတော့အရာရာကိုမျက်စိမိတ်ပြီးမျက်ကမ်းပိတ်မယုံကြည်မိဖို့တတိထားဖို့လိုအပ်ပါတယ်တစ်ဖက်မှာပြန်ကြည့်ရင်တော့ရန်သူတို့မဟုတ်ကိုယ့်ရဲ့ပြန်ဘက်တွေကတင့်အတွက်ပိုးပြီးအတုံးဝင်နိုင်ပါတယ်ရန်သူဟောင်းတယောက်ကိုတင်ကယာတုတစ်ခုပေးလိုက်မယ်ဒါမှမဟုတ်အလုပ်တစ်ခုအတူတူလုပ်ဖို့အခွင့်အရေးပေးလိုက်မယ်ဆိုရင်သူဟာတင့်စီကယုံကြည်မှုကိုပြန်ရဖို့အတွက်တာမန်မိတ်ဆွေတွေအတွက်ပိုးပြီးအစွမ်းကုန်စူးစမ်းပြတတ်ကြပါတယ်သူတို့ရဲ့လှုပ်ဆောင်ချက်တွေကလည်းမိတ်ဆွေတွေလိုမျက်နှာနာတာမျိုးမရှိဘဲပို့ပြီးပြတာရှင်းလင်းပါတယ်တမိုင်းမှာထင်ရှားတဲ့ဒါရကတစ်ခုရှိပါတယ်ပြင်သစ်ဧကတဲ့နပိုလီယန်ဟာသူ့ကိုလှုပ်ကြံဖို့အထိကြံစီခဲ့ပူးတဲ့ရန်သူဟောင်းတွာလီယန်ကိုနိုင်ငံခြားရေးဝန်ကြီးအဖြစ်ပြန်လည်ခန့်အပ်ပြီးအတုံးချခဲ့ပါတယ်နပိုလီယန်ကရန်သူရဲ့အရေးချင်းကိုကောင်းကောင်းတည်ပြီးအတုံးချနိုင်ခဲ့တယ်လို့တွာလီယန်ကလည်းသူ့ရဲ့အသက်ရှင်တန်ခွင့်နဲ့ယာတုအတွက်နပိုလီယန်အပေါ်တစ္ဆာရှိနဲ့အလိုကျွေးပြုခဲ့ရပါတယ်ဒါဟာရန်သူကိုမိတ်ဆွေဖြစ်အောင်ပြောင်းလဲပြီးကိုအကျိုးအတွက်အတုံးချပြခဲ့တဲ့တမိုင်းဝင်တက်တွေတစ်ခုပါပဲဒါကြောင့်တင်ဘဝမှာပြိုင်ဘက်တွေရန်သူတွေရှိနေရင်စိတ်မပြတ်ပါနဲ့ရန်သူမရှိတဲ့လူဟာဘာပြိုင်ဆိုင်မှုမှမရှိဘဲတိုးတက်မလာနိုင်တဲ့လူတစ်ယောက်လိုပါပဲရန်သူကိုဘလို့ရင်ဆိုင်ပြီးတင်အကျိုးအတွက်ဘလို့လှည့်စားအတုံးချရမလဲဆိုတဲ့နီလန်းကိုဒါရှာဖွေပါမိတ်ဆွေရင်းတွေကိုတတိနဲ့ယုံကြည်ပြီးရန်သူကိုမိတ်ဆွေဖြစ်အောင်မွေးမြူနိုင်စွမ်းကတာတင်ကိုအောင်မြင်မှုရဲ့ထိတ်ဆုံးစီပို့ဆောင်ပေးမှာဖြစ်ပါတယ်ဒီကနေ့တင်ဆက်ပေးခဲ့တဲ့ရန်သူကိုအတုံးချနည်းအပေါ်ကျွန်တော်ရဲ့ပရိသတ်တွေအတွက်ဘလို့မြင်ပါသလဲကိုဘဝမှာရန်သူဒါမှမဟုတ်ပြိုင်ဘက်ကိုမိတ်ဆွေအဖြစ်ပြောင်းလဲနိုင်ခဲ့တဲ့အတွေ့အကြုံမျိုးရှိဘူးရင်ကောမန့်မှာမျှဝေပေးခဲ့ကြပါဦးဒီလိုစိတ်ဝင်စားစရာအာနာဆက်နည်းဥပဒေတွေကိုဆက်ပြီးနားဆင်ချင်တယ်ဆိုရင်တော့ကျွန်တော်ရဲ့ channel ကို subscribe လုပ်ထားဖို့မမေ့ပါနဲ့ဦးနော်အားလုံးပဲတတိနဲ့ရှင်ပြီးအောင်မြင်နိုင်ကြပါစေနောက်ဗီဒီယိုမှာပြန်ဆောင်ကြပါမယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်